biode zo kai ya de chei dai me ni nai ao chi ke lue ye chain sa ten ta le che se due ne phu phya ka chain sa pye dan na yi pai san chen ta luan le ren ren twa bi chain sa pye dan na yi mong shi le chim nya ti chain sa pye dan na yi chain sa pye dan na yi ตัวมาเลยโหเว้ยอยู่ตัวมาไม่รู้จะไม่เผียนเนี่ยเมเผียนก็ป่าวล่ะนี้เผียจังง่ามันเมเนี่ยเกตาจ่ะเม ตอมนี่ล่ะนี่ไงตอมนี่อย่าตอมที่สาวกูคันท้องหลานแล้วสิไปดูป่ะโอเคป่ะไปดิจ๊ะมาบันอ่างก่องไปถ่ายเลยจันทร์หน้าซาดิโอไอ้อยู่ไปช่วยไปเลยป่ะ อันนี้มาลอยไปเลยป่ะตอนนี้กูคันน้องไปเยี่ยมเราอย่างนั้นอ้าวจะมาอะไรมาตื่นตัวเองจีบอ่ะพอถ้ามาจะมาทุบไปแกเอาไปเอาไปเอาไปบ้างเนาะไอ้แค่บ้าลูกเอาไปบ้างเนาะต้องไหมเอาไปบ้างพี่ ညီမလေးဘုံကြည့်ပြီးတော့တတိယနေလားအဖေအခုလိုဓာတ်ပုံလေးကြည့်ပြီးတော့တတိယဖြစ်ပြီးတော့တော့ကားတွေဖြစ်နေမယ်ဆိုတာညီမလေးတွေကိုတွေ့အောင်ပြန်ရှာပြီးတော့မိသားစုစီစီလုံးဖြစ်အောင်ပြန်နေတင်တယ်လို့သားထင်တယ်အေးကျန်တာဘောသားရေးနေကျန်တာဘောဒီလေးလိုက်ရှာတယ်ဒါပေမဲ့ အဖေတို့ငယ်လေးတည်းကနေခဲ့တဲ့မြို့ကနေထွက်သွားတယ်ရာဒါစပြောက်သွားတာအေးမမလည်းရှာလို့မတွေ့တော့ဟမ်ကိုမျိုးဝင်အိမ်လာနေတာလားဟုတ်ဘူးဗျမတ်ချူကကျွန်တော်အိမ်ပြန်အပ်သွားပြီဗျာအိမ်ပြန်အပ်သွားပြီဟာကျွန်တော်တို့ငားထားတာလာမရှိသေးဘူးလေဗျာအကျန်နဲ့လာကြတယ်ကျွန်တော်မတ်ချူအကုန်လုံးပြန်အပ်လိုက်တယ်အခမ်းမသိဘူးလား อ๋อဟုတ်သားပဲကျွန်တော်မတ်ချူမေးလိုက်သေးတယ်ခင်ဗျာခီးသွားတယ်လို့ပြောတယ်ဟုတ်တယ်ကျွန်တော်ခုပဲပြန်ရောက်တာဗျာဟိုဘယ်ကိုပြောင်းသွားမယ်လို့ပြောသွားတယ်အဲ့ဒါတော့မပြောသွားဘူးဗျခလေးနှစ်ယောက်ကိုလက်ဆွဲပြီးထွက်သွားတာခင်ဗျားရဲ့ဝတ်စားတွေတော့အပေါ်မှာထုတ်ပို့ထားခဲ့တယ်ဝင်ယူအောင်လေဗျာနောက်ပြီးမတ်ချူကကျွန်တော်စားရိတ်တိတ်ပေးခဲ့တယ်ခင်ဗျားလာပေးလိုက်ပါတဲ့လာလာ
Thank you.
ကံမကုန်သေးရင်တော့ပြန်တော့ဆုံးအောင်မှာမသားရင်ပြောမဲ့သာပြောတာကွာအခုနေသမီးနှစ်ယောက်ကိုလမ်းမှာတွေ့လို့ရှင်အဖေမှတ်မိမှာမဟုတ်ဘူးကွာအဖေရဲ့အပြင်းပြဆုံးဆန္ဒတစ်ခုဟာအဖေမသေးခင်မှာตาเนี่ยตะมี้ดิเปลี่ยนส่งไปเกจินน่ะนอกตะคูอ่ะชูชูก็เลยตุ่ยพี่รออภิต้อมมันเนี่ยน่ะพี่เอ๋ตุ่ยจินเนี่ยสันนาฤาตะหลอกตองปิ้งปะนี่เลยส่วนเนาะเฉิงมุเฉิงมุเปลี่ยนตุ่ยมาบ่พี่เอ๋เปี่ยวดอดูชายินตุ่ยเลยส่วนสึกาเลยชื่ออ่ะเว้ยตาပြောတယ်လို့ပဲဘီလဲယုံကြည်ပါရဲ့ကွာယုံကြည်တယ်အတန်းနဲ့ခုတလောသမီးမိမင်းများမတွေ့ပါလားအလုပ်များနေလားတာသူနဲ့သားနဲ့ဇလံပြီးရောက်ပါပြီဖေဘာဖြစ်လို့လဲသူကတဝင်းတူတယ်ဆိုတာထက်မာနပူကြီးနေသူမာနလောက်တော့ဒါလည်းစာမဖွဲ့ပါဘူးตาโลลุงเหรียญเนี่ยไส้ขันษาหมู่ก็ก้าวเหนซู้เหรลูกเนาะอภิอวิพันธ์ญินมาอุกว่าดังแม้เมมิ้นเม็ดลูกမျိုးตาอ่อพอมาอะยายาตีดับพี่ฉิดดัดเมฆเลียမျိုးอ่ะรอบเดียวตีบ่อล่วยอุเทนอ๋อพี่เอาสู่ตาอเปลี่ยนตั้วละมั้ยพี่อภิคอมพานีตั้วมั้ยจนไลฟ์ปุ๊บมั้ยนี่อ๋อย่าเลยพี่ไม่ตั้วได้อูเอาสู่ตาอเปลี่ยนตั้วละเอ๊ะเอ๊ะก็คันเอ๊ะ sorry ว่ะส่งเลยอ่ะแต่ด้วยอย่าว่ะดิกิซะไม่ใช่หรอกฉันโนแล้วยောက်ดาไม่จ๋าดิก็คันตะเด็งโนแล้วจะมาจ้าว่ะใส่แล้วไม่กล้ามาอะแล้วกูคันโตจุๆกูคันไม่มีชาป่ะเป็นนี่ว่ะเว้ยอ่ะชาละบ่ไม่ตุ้ยจินเนี่ยตัวอ่ะตะเมป้องนี่มาတော့ชาโลไม่ตุ้ยในเนี่ยมาเว้ยป้องมาลิลิอ่ะအလုပ်ကိစ္စရှင်ပြေရလားအရှင်ပြေလို့တော့မဟုတ်ပါဘူးကိုခန့်ရယ်ဒူလိန်လူညာဆိုတာချူမပါတော့တခါတလေတော့အလိညာမိတာပေါ့ဟုတ်ကျွန်တော်ဒီလေးရောက်တစ်ခုလောက်ပြောရင်လည်းဗျာဟိုကျွန်တော်လေဒီလီယာနဲ့အတူအလုပ်ပြန်တွဲလို့ကိုလက်ခံပေးပါလားဗျာဒီစကားကိုကျွန်တော်တော်တော်စဉ်းစားပြီးမှပြောရတာပါဘာလို့လဲဆိုတော့ချိုချိုပြောခဲ့တဲ့စကားတွေနဲ့ပတ်သက်ပြီးတော့ဒီလေးရပေါ်မှာကျွန်တော်မျက်နှာပူလို့ပါကိုခန့်ရဲ့ကိုခန့်နဲ့ကျမနဲ့ကအခုမှတီချာရွေးနေတဲ့သူတွေမှမဟုတ်တာကိုခန့်နဲ့ကျမနဲ့အလုပ်တူတူပြန်တွဲလို့ဖို့ဆိုတာကျွန်မတော့မခက်ခဲပါဘူးပြီးတော့တော့ချိုချိုပေါ်မှာလည်းကျမမျိုးတိတိမထားပါဘူးตุ้ยอ่ะคันซ้าจกเลยจม้าน้าแลไปบาเลยกูแค่น่ะจม้าเนี่ยอลุตุตุเปลี่ยนต้วยลงเลยสุเองจม้ากะกะกูแก่มาฉันน่ะอะกูโหลเปลี่ยนเล็กขันไปดาเจซูยั้นเต็มมาเลยดีเลยอ่ะฮะนี่อ๋อตาดูดิมาดิอึนตาปอเลยตามาปอตามีไลฟ์ปูไปมาดิมาขม้าซะมีแอดเนี่ยสภาพอยู่เนี่ยเนาะအဲ့တော့အဲ့ထဲမှာသွားဆောင်နေရမယ်လေ။အေးပါတာရေခဏဆောက်လိုက်နော်။စကားအများကြီးမပြောနဲ့နော်။တာကျူရှင်တော့ကြာနေအောင်မယ်။အေးပါတာရေမမေလိုက်ပို့ပေးမှာခဏလေးခဏလေးနော်။မေလာခေါ်မတော့။အမေရတော့ကတ်တယ်နော်။ချစ်တယ်။ဟုတ်တယ်ကိုခန့်ရေ။ဟိုဟိုတလုံးကတော့ကျွန်တော်ကြားလိုက်သေးတယ်။ဒီလီယာအိမ်တော်ပြုတော်မယ်ဆိုပြီးကျွန်တော်ကြားလိုက်တယ်။မပြုတ်ရပါဘူးကိုခန့်ရေ။သူကတားပေါ်မှာမကြည့်ဘူးလေ။သူကတားအောင်မကြည့်ဘူးတဲ့ခါကျတော့ทีนี้แหละตู่ตีไปเสียจ้างแล้วไม่ใช่ลักษณะไหนเสียจ้างแล้วไม่ใช่
ကျမမလေးတနေ့တနေ့တာကိုချုပ်ဖို့လောက်ရတာနဲ့ချိန်နေကုန်းနဲ့တိတ်တောက်ချိန်ပြီးနေရဒီလေလေလုကိစ္စတစ်ဖက်တာတစ်ဖက်ဆိုတော့ဟိုကိစ္စတွေကတော့တော်တော်များမယ်နော်ငါပေါ့ကျမခုလိုအလုပ်တွေလုပ်နေရဆိုတာလေတာအတွက်ပဲလေကျမတယောက်တည်းအတွက်ဆိုတော့ကလာကြီးလုပ်စရာမလိုပါဒီလေလေကလေးကိုချူရှင်ပို့အောင်မယ်ဆိုတော့ကျွန်တော်ပြန်လိုက်အောင်မယ်။အော်။ခုကအခုဒီကနေပြေဘယ်သွားဖို့ရှိပြီလဲ။ဘယ်မှာသွားကြအောင်ရှိပါဘူး။ဘယ်မှာသွားကြအောင်ရှိဆိုလို့ရှိရင်တားကိုကြောင်းသားပို့လို့ရှိရင်ခုထက်လိုက်ခဲ့ပါလား။ဟိုပြီးလို့ရှိရင်လေတနေ့ကသွားပြီးတစ်ခုစားရင်လည်းအေးစေစကားဆက်ပြောကြရအောင်ပေါ့။ဟာ။ဟောရပါလေ။ကျွန်တော်အားပါလေ။ကျွန်တော်လိုက်ခဲ့မယ်။ဟုတ်။အဲ့ဆိုလို့ရှိရင်တားကတော့ခေါ်လိုက်ပြီ။ဟုတ်ပါမလား။Hello uncle. တမီးနဲ့သားနဲ့ဘာဖြစ်ကြတာလဲ။ဒေါသနဲ့မခံချင်စိတ်ကိုထိမ့်ပြီးတင့်မြောင်ပြန်ညှိနှိုင်းကြပါလားတမီးရဲ့။သားဘက်ကလွန်လာရှိရဆိုရင်လည်းသူ့ကိုစားတမီးကို uncle တောင်းမှမှာလေ။တောင်းမစရာမလိုပါဘူး uncle ရဲ့။သူ့ဘက်ကပြတ်သားနေမှာတော့တမီးဘက်ကလည်းသူ့ကိုနားလည်ပေးစရာမကျန်တော့လို့ပါ။တမီးဘက်ကနေပြီးတော့ uncle ကိုချင်းစားနိုင်ပါတယ်။အဲဒါပေမဲ့ตาเบี้ยมาตะมี้อยู่เว้ยชื่อเสียจริงเลยอะห่ารอตะมี้บนมาท่าดิอังเกตันย้อเซมมาอังเกตะมี้บนมาตะมี้เยลีเตี่ยวโหลตันย้อเซมท่าเลยสรอะตะมี้ติบาเรอังเกถ้าเป็นแม้ตะมี้ตุ่ชิมารอบรอมาดูท่องมาบ่ฮอดปูอังเกบาผิดหลุเลยสรมะจาเกมาเมียนเม็ดถัดตาเรเมงคลีเตี่ยวกูอังเกชื่อตุขอลาเมสรเมียนเม็ดติเลยအဲ့ဒီခါကျမှသမီးပေါ်မှာထားတဲ့တန်ရုံးစင်ကိုအဲ့ဒီမင်းကလေးပေါ်မှာထားလိုက်ပါကသမီးရဲ့အဲ့လေအခုလိုတွေးပူနေကြတော့ဆိုတော့သမီးတို့လုံငယ်တွေကိုအငယ်လည်းပြရမပေးချင်ပါဘူးအခြေတကူတီအငယ်စီရှိရှိတဲ့ဆောင်းပါမယ်သမီးဒါပဲနော်ဟုတ်ကဲ့ပါအင်ကကျမရဲ့ကြီးဆိုင်ပါနော်အင်ကดอลลี่ดอลลี่เอ๋อมองแต่ล่ะลาทายเลยกวยหอดอลลี่เมตังเงินจริงต้องเอาไม่ใช่อูลาเดขะหน่าถั่วตัวได้ฟ้องเปเวมันโซลาไม่ติบาอูอ๋อโหจนตัวถั่วตัวเราตุ้ยไล่เนดอลลี่เนี่ยโหดูไม่ใช่ตรงดอลลี่กูเปล่าเสียชื่อลูกเว้นล่ะบาอ๋อเปล่าดิดีโหลบาดอลลี่นาเนมนาพวาเนนาบาจนต้องละถับยาสิหึต้องละถับมั้ยหุล่ะมันผิดทางอุเนตูบาเลยกวยจนต้องโฉ็ดตาอะคูมาหมอบ่าวดอลี่เยหังเกเรยอ่ะตันย้อเซินชี้เกยอ่ะบาอะห่าจองเลยตะนี่มาต้นเนี่ยจนบวาตะคู่โถทองไหนโบจนอนายงานจ้ามาอลุตั้วลุกแค่อ่ะบาอะคูကျွန်တော်ရဲ့ရည်ရွယ်ချက်တွေအလုံးပြည့်စုံပြီဆိုတော့ကျွန်တော်တွန်းကိုလက်ထပ်ပြစေတော်လေးကျွန်တော်တွန်းကိုတသက်လုံးသစ္စာရှိရှိနဲ့ဆောက်ရှောက်သွားမှာပါတော်လေးရဲ့ကိုတနေမဘာလျှောက်ပြောနေရလဲကိုလျှောက်ပြောနေတာမဟုတ်ဘူးတော့ကိုတွန်းကိုချစ်တဲ့စိတ်နဲ့တကယ်လက်ထပ်ခြင်းကိုတော်လေးစီမှာခွင့်တောင်းနေတာจะไหนอ่ะ
မင်းမသိရကိစ္စရအများကြီးပဲအဲ့ဒီကိစ္စတွေကိုကိုမသိဘူးလို့တုံးကထင်နေရလားတုံးရဲ့အခက်ခဲတုံးရဲ့ပြဿနာတွေအားလုံးကိုသိပြီးသွားပြီမင်းဒါတွေကိုသိတယ်ဟုတ်တယ်ဟိုတနေ့ကတုံးနဲ့ဒေါ်လေးကိုပြောနေတဲ့အချိန်မှာကိုအိမ်ကိုရောက်လာတည်တယ်အဲ့ဒီမှာကိုအားလုံးကိုကြားပြီးပြီတော်လေကျွန်တော်ပွဲလန်တော့ဖြာခင်းတယ်လို့တော့မထင်ပါနဲ့တော့ကျွန်တော်တုံးကိုချစ်တဲ့စိတ်နဲ့တုံးရဲ့အချက်ကိုကောက်ဝယ်ပေးခြင်းလို့ပါတော်လေဟဲ့တမီးတမီးမောင်တက်ကအားလုံးကိုတိပြီးသွားပြီဆိုတော့လေတော်လေကဘာပြောမှန်းတော့မသိတော့ပါဘူးကွယ်တော်လေးတို့စီမှာလဲအခက်ခဲဖြစ်နေတာတွေကအမှန်ပါတမီးလေးတို့ရဲ့အရှက်နဲ့တိတ်ခါကိုကာွယ်ပေးခြင်းနဲ့အတွက်တော်လေးမောင်တက်ကိုကျေးဇူးအများကြီးတင်ပါတယ်ဒါမဲ့မောင်တက်လည်းတေချာပြန်ပြီးတော့စဉ်းစားအောင်ပေါ့တမီးလေးတို့နဲ့လည်းစကားအေးဆေးပြောကြည့်တော်လေးနေနေရတော့ဘာမှကန့်ကွက်စရာမရှိပါဘူးကွယ်ဟုတ်ကဲ့ပါတော်လေးကျွန်တော်တုံးနယ်လဲစကားအေးစေးပြောလိုက်ပါဦးမယ်အခုလိုမျိုးခွင့်ပြုပေးတဲ့အတွက်တော်လေးကိုကျေးဇူးတင်ပါတယ်ကျွန်တော်ခွင့်ပြုပါအောင်တော်လေဟုတ်ရှိရရှင်ကြွလာခဏလောက်ထိုင်ပါဦးနော်ဆရာမယူတော့ခေါ်ပေးပါမယ်ဟုတ်ကဲ့ဟိုတစ်ခါကလည်းတမီးတို့ရောက်ခဲ့ပါသေးတယ်။ဟိုဆီယမ်မကြီးကအချိန်မတန်သေးဘူးဆိုလို့တမီးတို့ပြန်သွားတာ။ကြိုက်ခင်ရှင်ရောမပါလာဘူးလား။ဟိုလေဟိုတမီးတို့မောင်လေးပါဆီယမ်မကြီး။အဲ့ဒါကြောင့်မပါလာဘူးလားလို့မေးတာ။အဲ့ဒါလေဟိုဘယ်လိုပြောမလဲတော့မသိပါဘူးဆီယမ်မကြီးရဲ့။မောင်လေးကလေဟိုဆီယမ်မကြီးစီကိုခေါ်တာဘယ်လိုပဲခေါ်ခေါ်မလိုက်ဘူးဖြစ်နေလို့။ဟိုတနင်္လာနေ့တိုင်းမောင်လေးကပြဿနာတစ်ခုမဟုတ်တစ်ခုတက်တယ်ဆရာမကြီးပြီးတော့ဖြစ်လိုက်တိုင်းလည်းအနာတရဖြစ်တာကြီးပဲအဲ့ဒါတဖြည်းဖြည်းနဲ့ပိုဆိုးလာပြီးအသက်နဲ့ထိခိုက်မှာဆိုးလို့ပါဆရာမကြီးကာယကရှင်နဲ့တိတိချာချာတွေ့ပြီးသူ့ကိုမင်းကြီးမှာပြန်ပါအဲ့တော့သူ့ကိုခေါ်လာခဲ့ပါအခုတော့ပြန်နေကြပါဟုတ်ကဲ့အဲ့ဆိုလည်းတောင်းခံပြပါအောင်နော်ဆရာမကြီးမေရှင်ပြီးရင်မေးစီခဏလောင်ပြောစရာရှိတယ်ဟုတ်ပြီ
မေတမီးကိုတက်ကိုဘယ်လိုသဘောရလဲသူတမီးကိုစိတ်ဝင်စားနေရဆိုတော့တမီးသိပါ့မေတမီးနေနဲ့ရောကိုတက်ကိုဘယ်လိုသဘောရှိလဲကိုတက်ကတမီးပုံမှာတကယ်မေတ္တာရှိလို့ဒါတမီးကိုတမီးရဲ့ရင်သွေးလေးကိုပါတောင်းဝယ်ယူမယ်လို့ပြောနေတာပေါ့တမီးတို့လက်ခံမှုတဲ့ကြောက်လို့ပါအမေတသက်လုံးတမီးရဲ့အားနည်းချက်ကိုအနိုင်ယူနေမှာလို့ကြောက်တယ်တပိုးကလည်းတိတ်ငင်နေရမှာလို့တမီးကြောက်တယ်တမီးတောင်ကိုတက်ကိုလက်မခံဘူးဆိုရင်လူတိုင်းရဲ့ရှေ့မှာတိတ်ငင်နေရမှာလို့တမီးထက်တွေ့အောင်လေပြီးတော့မမေတို့မိသားစုတစ်ခုလုံးဒီပန်ဝဲကျင်မှာညနာငယ်ခံမလားကိုတက်တယောက်တည်းရှိမှာပဲတူတူတိတ်တိတ်နဲ့ညနာငယ်ခံမလားတမီးမှာအုံအောင်ရှိတာပဲတမီးစဉ်းစားဖို့တမီးလက်ခံဖို့အတွက်စိတ်မြဲလို့ပါအမေရဲ့တမီးမှာရွေးချယ်ပိုင်ခွင့်မရှိတော့ဘူးတမီးတမီးရဲ့အချက်ကိုကာကွယ်နိုင်ဖို့ဒီနည်းလမ်းတစ်ခုပဲရှိတော့တယ်တမီးမစဉ်းစားဖို့အချိန်သိမ့်မရှိတော့ဘူးတမီးမမေကတော့တမီးကိုကိုတက်ကိုလက်ခံစေချင်တယ်ကွယ在洗了妈妈啊妈妈我刚才在保住你妈妈把老妈妈递了妈妈你想哪了妈妈想哪呢煮煮呗妈妈过得过来吃的呢吃呢妈妈来过得我们年轻嘛对吗妈妈阿家我弟你呢都话来吃没说媽媽寶特特龍記憑乃媽媽啦所以哎收也誰記著媽媽樂不叫你啊吧他咯騙不啦的也呀媽媽追逼叫你啊呗的乾著咯樂追著著審查逼怠惰避亮撇心啊嘛呗的他們勒媽媽阿弟啊莫媽媽徹查審查寶ရှိရဆိုတော့လက်ထက်မဲ့ကိစ္စကိုပြောချင်ကိုတန်လက်မခံနိုင်ဘူးဆိုတော့တွန်းသိပါတယ်ခုချိန်မှာကိုတန်ရဲ့စကားကိုပြန်ရုပ်သိမ်းမယ်ဆိုရင်တွန်းအဖြစ်မတင်ပါဘူးကိုကပြန်မြုပ်သိမ်းမယ်တွန်းကိုလက်ထက်မယ်ဆိုရင်တွန်းလက်ခံမှာခုချိန်မှာတော့တွန်းအဖြစ်မပေးနိုင်သေးဘူးအဲ့လိုမပေးနိုင်တာကိုလည်းကိုတက်ဆုံးတောင်းပါနဲ့တောင်းပါဒါပေမဲ့ကိုသွန်းကိုချက်တာအခုမှမဟုတ်
ဖုံးလည်းငယ်လေးကတော့သူ့ကိုချက်လိုက်တယ်တို့ရယ်တော်ရဲ့ပေါ်တက်ကိုဖုံးငယ်လေးတွေအဖြစ်နဲ့အားလဲကိုရယ်ဒါပေမဲ့ခုချိန်တွေကကျွန်တော်လည်းမတူတော့ဘူးလေအဲ့ဒီအချိန်တွေကိုကလက်ခံကြည့်ဘူးလဲဆိုရင်သူ့ကိုလက်ခံမှာဒီမှာတော့သူ့ရဲ့အရင်ကဖြစ်ခဲ့တဲ့ကိစ္စတွေတွေ့ရခုနာချင်မှုမဖြစ်ပါဘူးကွာသူ့တို့ကစိတ်မကောင်းဖြစ်ရုံကတွေ့ပဲကိုသူ့ပေါ်မှာချက်တဲ့အခြေအနေကကြောင်ရသားမှရောက်မသွားပါဘူးတုံးရဲ့အဲ့ကြောင့်ကိုလက်ထပ်ခွင့်ပေးပါနော်ဖြစ်နိုင်မှာကိုတက်ရယ်ကိုတက်ကဘာမှဖြစ်ပေမဲ့နောက်တစ်ချိန်ကျရယ်သူ့ရဲ့အာနဲ့ချက်တွေကကိုတက်အတွက်နာကျင်စရာဖြစ်လာလိမ့်မယ်အဲ့လိုမပြောပါနဲ့တုံးရယ်တုံးတော့ကိုဝင်ရှိရောမကားလို့ကလေးထက်တာစီအမေဖြစ်နေပြီစီကွာကိုတုံးကိုလက်ထပ်မယ်ကိုတုံးရဲ့ဘဝလည်းရှင်းရှင်းဝင်လာမရစီတုံးရယ်တို့ရှင်သွေးလေးရဲ့ဖခင်လေးရပါမယ်။ကို့မေခွင့်ပေးပါနော်။သူကို့ပြောတော့လက်ခံနော်။သူကဖာနေနိုင်မှာမဟုတ်လို့လေ你老婆嘛，一心没得呗，把老公生哪来？看来嘛，第二天你也变了，妹妹。嗯，是呀，哪跑的？三牛哩，当三牛拍钱了。哦，没那个，一心你把从三牛面上拍下来洗的。哦，一心你也来变了，妹妹。哦，是的嘛，妈变了，不会这样嘛喏。好。那嘛，别刚刚喊喏，趁那些木料没做啥呢，没弄着呢，我那样嘛。好嘅，没得你把啥嘛呢？嗯，这样，妹妹吃啥就啥了，喏。你看喏。好嘅。这个变化来肯定。就，别老变样的呀你。你也那么要变样大个哎？哈，你那种风色都妙得很。嗯，俺那的。够傲大了，对面那路的。好吧，比好吧。姑妈哩，酒店没有得住了，姑娘那里哪住的？姑，吃了我得大了，不如你得了。得大吧，比今年都得大呢。嗯。啊，就一个月生病啦。啊，生病吧，姑。嗯，爹妈老老话了，不要啦。不要啦，不，姑吃了等下来，就老老话嘞，姑话到那边老姑来老话，说就到不要留心吧。阿舅，八月回来嘞。哦，那过年恁那啥嘞？我那康帅也到手了。哈哈，我今年几呢？过年还得努努工嘛嘞，舅爷。过年这都特别好不嘞？俺妮都不买，伊都忙嘞，都把他开回来了。哥，恁那咋办啥回来？啊，哥没啥的，哥忙着啦。哦，阿叔到位，就我们那扫大台来嘛，喏。嗯。好个表吧。哦，我吃了大大了，路大台没进路吧？要吧嘞，阿龙先没吧嘞。哦，好，好嘞，我这苦了没进路，我等你来你要单，这苦么好，这苦别在那这待住啦，啊，这个来。大伟么啦？都是咋了？空就卡了。
ဘာကိစ္စနဲ့ဆက်တာလဲ။ဟောဟိုဟာသူသူကညုံနေအဆင်ပြေလားတဲ့။အာဖုန်းဆက်ပြီးမိတာ။အော်။အေးမအဲ့ဆိုကျွန်တော်ဖတ်တော့ပြန်လိုက်မယ်နော်။ဟုတ်ရဲ့။ชาดิวรุเลยอ่ะตายอ่ะแหละว่ะจูชินี่တော့ปูยี่ปี่ตรงอ่ะโหอย่าชอบเปาะเกยบอกล่ะจูเนี่ยบาจิอ่ะอืมจี้จินเลยจี้อ่ะอ่ะหายอ่ะเฮ้ยอ่ะฮะอ่าตู่บาเลยสู้ภิ่จี้เนี่ยกว่าตลอดเสไม่เบยเปี่ยวเนี่ยไม่ตุ่ยอ่ะเราจ๋าอยู่กว่าแล้วก็มีเอ็กไปทาได้ MVP เรางาเอดิตหลบไปไว้เนาะไม่ลาอยู่มั้ยสู้ลาแล้วมีเอ้ยกว่างาเลยโหบ้ามาอลุวินเนี่ยเนี่ยดาวอยู่กูไม่เนี่ยอย่างวะดิเฮ้ยอลุสัวเนี่ยงาโหเนี่ยเราคุ้นแน่ตุ่ยดิเมนเนี่ยมีเดียตะคู่เดิมมาอูๆลุบๆเนี่ยสู้ยี่กว่าเมนนูอ่ะเยเซ่ไม่กုံတော့เลยเปลี่ยนส่งย่าราป้อပေါက်ကဲချောက်ပြောနေပြန်နင်းရည်စိတ်မဆိုးနဲ့တော့ညီမကိုယ်ကတွေ့နေလို့ပဲစားနာမှာကြာပြောပါဟုတ်ရပါတယ်ဟေ့မိတ်ဆက်ပြေလို့နင်းရည်ဟောဟေးဟာသူ့နာမည်ကဂျူဂျူတဲ့ကျွန်တော်အောင်စောပါအားလုံးကတော့အေးဆက်လို့ပဲခေါ်ကြတယ်တွေ့ရတော့ဝမ်းသာပါဟုတ်တွေ့ရဝမ်းသာပါလေကိုအာတွေ့ဘူးသလိုပဲကွာသူ့ကိုတခေါက်မင်းချောက်နာရဲဆိုပြီးတော့ကားနဲ့လိုက်ဖို့တဲ့ညီမမလားဟုတ်ပါတယ်အဲ့တော့ဂျိုးကားနဲ့တိုက်မှုလို့ဖြစ်သွားတာအော်အဲ့ဒါကြောင့်တွေ့ဦးပါတယ်လူကဟဲ့အောင်ဂျိုးကငါတို့ရုံးမှပရီဇန်တာလုပ်နေတာလေဟာအဲ့ဆိုအတော်ပဲပေါ့ကွာငါနောက် MDV ride ရိုက်ရင်ကုညီပြုံးတော့ညီမအဲ့ကောင်ရိုက်ပြီးလိုက်ဟုတ်ကဲ့ပါကွဟာကျေးဇူးတင်ပါတယ်ညအဲ့ဆိုငါသွားပြီလေဟောအေးနောက်မှတွေ့โอเคတိုင်းโอเคရကြပြီရောသွားပြီအေးရိုက်ဒီမှာခွင့်ပြုရောဟုတ်ကဲ့ပါကွပြလိုက်ရောကားလေးတတိထားမအောင်အေးပါကွာအေးจูจูสึกก่อนเลยล่ะก็บ่ฮะตั๋วบีสึกก่อนมาจูจูอเซ่สึกบ่ก่อนสู้ยินเนาะจูจูอตู่เว้ยพะยะเปียวซันขะมะบ่ตู่เลยเปียวไปเลยนะกูเนาะก็ก็จูไฟสานเลยตะคู่ตั๋วซ่าพี่อ่ะကိုမင်္ဂလာရွေးတဲ့အချိန်မှာမဟုတ်ဘူးလေတမီးရဲ့နော်ဦးလေးတမီးနဲ့လိုင်းနေပါလားဟင်မမေနားမှာရှိရောတမီးအားရှိရပေါ့အိုးတမီးတို့ရဲ့အနက်နေရအနက်တော်တော်ပြင်းတာပဲမဟုတ်ကတန်ရွားလိုက်ပါဘလို့မှအနက်မခံနိုင်ဟုတ်ပြီဟုတ်ပြီဟုတ်ပြီတနင်းလာနေရောက်တာနင့်ဘဝမှာအငဲစိုးထိုင်မွေနဲ့ကြုံတွေ့နေရညာလေးစက်ကူတွေမပေးချိန်မှာကိုလေးမင်းလက်ထဲကရုံထွက်ချိန်ခဲ့ကျင်နာတွေနဲ့ကြည့်ပါကိုမလုံနိုင်တော့ဘူးကွာဆွဲလမ်းမှုရဲ့ဆွဲအားပါလားတဝင်း
chavale ham song da da chin mya swa kai mye ni lo be kwa kana we dai ma lu le kan sa ko le mye lo phwin dai le ma myin twi yin no tan cha ma shin ma ma pyo da zo ka ya de chain demonate out chicken lwan ye chain sa tin ta le a chiset twi ne phyo phyak ka chain sa pye dan na yi ti